công thấp hơn này, các bạn mà đi. ဒီအချင်းချုံနိုင်ခေါင်းနဲ့လွမြောက်ရေးတမန္တာရေးလွမြောက်ရေးအတွက်အများကြီးဆက်ဆက်ပြီးဆက်ဆက်ပြီးဝန်ထမ်းတွေကျွန်တော်တို့နဲ့အတူပါလာတဲ့ကျွန်တော်တွေ